1989ခုနှစ်ကဟာတာကားကိုပြန်ရိုက်ထားတဲ့ Overboard မှာပါဝင်တဲ့မင်းသမီး Anna Faris ဟာဒီဇက်ကားအတွက်ဘယ်လိုတွေလုပ်ရမယ်ဆိုတာမဆွေးနွေးခင်မူလဇက်ကားမှာပါဝင်သူတယောက်ဆောင်နေဖြစ်တဲ့ Goldie Hawn နဲ့ Kurt Russell တို့ရဲ့ကောင်းကြီးပေးမှုကိုတောင်းဆိုခဲ့တယ်လို့ပြောပါတယ်။မင်းသမီး Faris ဟာဒီဇက်ကားထဲမှာအတိတ်မိတ်နေတဲ့ဘီလီယံနာဖြစ်သူမက္ကဆီကိုမင်းသား Eugenio Derbez ကိုဆန့်ကျင်တဲ့ကိတ်အဖြစ်တယောက်ဆောင်မှာဖြစ်ပါတယ်။မက္ကဆီကိုမင်းသားကတော့ပတ်စံချမ်းသာပြီးဇလန်ထဲမှာအော်တိုလုံးနာပွဲလောရက်တွေလောရရင်ပြောနေသူဖြစ်ပါတယ်။ No, that's not it. It's your face. Yeah. Could you be a doll and get me a little snack? You know I was just hired to do carpets, right? You're fired. Trying to be nice to everyone. So, really ကျွန်တော်စရင်ကလူတိုင်းအပေါ်ကောင်းဖို့ကြိုးစားတော့ဒါကိုကျွန်တော်ကြိုက်တယ်။ကျွန်တော်ကအဓိပ္ပာယ်ရှိတဲ့လူတစ်ယောက်ဖြစ်ချင်တယ်။ကျွန်တော်နဲ့မတူတဲ့သူတစ်ယောက်အကြောင်းပေါ့။ဒါပေမဲ့အဲ့ဒါကိုလည်းကျွန်တော်ပျော်တယ်။ And I enjoyed a lot of that. He is the devil. Oh, who's the devil? Leonardo Montenegro. Who's that? Says here he's the son of the third richest man in the world. A Latino? Hell yeah, mi gente, babe, showing up. Wait, hey. Those are for the crew, right? Not their boss. What are you talking about, babe? I lost 8 pounds. Pretty soon I'm gonna be breaking out my skinny shirts. Hey, okay, what? Eva. Okay, you better watch out. I love when he dances. Like part of something that's so wonderfully essential about yourself is that you တချို့အပိုင်းတွေကအံ့ဩစရာကောင်းလောက်အောင်အရေးကြီးတယ်။ကိုယ်ကမကူညီနိုင်ပေမဲ့ကိုကချစ်တယ်လေ။ကိုဒီဟွန်းလို့ပေါ့။ဒါကတိတ်ကိုအံ့ဩစရာပါ။ That you can't even help. It's well, women adore me. I'm charming and fit and disease free. Oh, grow up. You are a vain empty little man who'd be nothing without his daddy's money. Oh, no! You gotta be kidding me! ဒီဇလန်နဲ့မှာရွက်လွန့်တင်ဘောဘောကနေပိုက်ဆံမပေးဘဲအလုထုတ်လိုက်တဲ့အတိတ်မိသွားတဲ့မင်းသားစီကအကျိုးရဖို့ပူပေါင်းကြံစည်သူနေရာမှာ Ferry ရဲ့တငယ်ချင်း Trisa အဖြစ် Eva Longoria ပါဝင်တရုပ်ဆောင်ထားတာဖြစ်ပါတယ်။ Fine. I'll be a pain in your ass for the next 12 hours. I guess I didn't think this through. No.You didn't. I can't believe you're making me do this.